ကျွန်တော်တို့တတ်တာမှာဘုရားကိုတည်တဲ့အခါမှာဒီထက်ပိုးပြီးတော့တည်အောင်ဝိညာဉ်တော်ဖျားကပဲကျွန်တော်တို့ကိုလမ်းပြနေမှာဖြစ်တယ်တုတ်တဲ့နေမှာဖြစ်တယ်ဒီထက်နဲ့ရှိုင်းတဲ့နေရာကိုရောက်ဖို့အတွက်ဘုရားရဲ့တရှင်တော်ဝိညာဉ်တော်ရဲ့အကူအညီကိုကျွန်တော်တို့ရှိရတယ်ဒီနေ့ဘုရားရဲ့မျက်မှောက်တော်ဆိုတာကိုကျွန်တော်တို့ဝေခံ ဒီလိုမျိုးချင်းနဲ့ပြန်သွားဖို့အတွက်ဘုရားရဲ့မျက်မှောက်တော်ရဲ့သူကျွန်တော်တို့တို့ဝရအောင်ဟာလေလုယာဒါယေတူဘီတီချင်းတဲ့နေရတိုင်းခင်လို့တော့ဒါယေတူဘီချာချင်းတဲ့ဘုရား ကျွန်တော်တို့လုံးကရှိတော်မှာဝေဟာပြီရှေးမှာပူဇော်ပြီးဆွမ်းစားရှိမြတ်ပြေကိုရောပလီတော်ချေ
ကျွန်တော်ကိုနှုတ်ကိုဖွင့်လဲဘုရားကိုပြောရအောင်ကျွန်တော်တို့နှုတ်ကိုဖွင့်လဲဘုရားရဲ့အလိုတော်ကိုဝင့်ခံရအောင်ဘုရားရဲ့ဝိညာဉ်တော်ဘုရားဆင့်တတ်ဖို့အတွက်ဘုရားရဲ့ဝိညာဉ်တော်စီးဆင်းဖို့အတွက်ကျွန်တော်စိတ်လုံးတကားတွေကိုဖွင့်ထားရအောင်ဟာလေလုယာသခင်ရဲ့ကရုဏာကိုရရှိဖို့အတွက်ကျွန်တော်တို့စိတ်လုံးတကားကိုဖွင့်လဲခံယူရအောင်ဟာလေလုယာ ကျွန်တော်တို့ချာဘူးခြင်းမရှိမမြင်ဘူးခြင်းမရှိတဲ့ဘုရားရဲ့မြတ်တာတော်ဖြစ်တယ်ကျွန်တော်တို့ချာဘူးမမြင်ဘူးတဲ့နေရာကိုဘုရားကပို့ဆောင်มาဖြစ်တယ်ဟာလေလုယာကျွန်တော်တို့နှုတ်ကဝင့်ခံရအောင်ဟာလေလုယာ ကိုယ်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါ၏ဘုရား။ကိုယ်ရဲ့မျက်မှောက်တော်အတွက်ကိုယ်ရဲ့ကျေးဇူးကိုချီးမွမ်းပါ၏။တော်ရဲ့ဒီနေ့ချီးမွမ်းခြင်းကိုယ်ကိုယ်ချီးအလုံးစုံတို့ကိုခံထိုက်တော်ဖရာကိုကျွန်တော်တို့ချီးမွမ်းကြပါ၏ဘုရား။ဒီနေ့ပို့ဆောင်ပေးတဲ့တယောက်ချင်းစီတိုင်းဒီလေဘုရားရဲ့မျက်မှောက်တော်ကိုခံစားလျက်လွတ်မြောက်ခြင်းတတ်တာနဲ့ဘုရားကိုဆက်လက်၍ကိုးကွယ်နိုင်တဲ
Lulah papa so aku ragu cima sekarang ini buaya campur sila papa. Ni zinemya payah ini mau dorai mah dua lada sila papa. Hallelujah. Ini cima je kau biji langsung aku kau elah dorai itu anehnya. Kebari do Yesus Kristus nama na itu doa. Sutang ye sekarang nama ibu pamer suatu fiat ke.
Minglaba Mitasu, Dine General of Judakoa, Wedo Minglabo, Bawebuya, Joy Alum Kopich Bare, Ajamo Mimi and Dine, the King Yet Gokandane, Dredogo, Aumi Puya, Joy, Monet Spi, Jensen Busy Timare, Chinodone and Judakoa, the King Yishu Critogo, the Dia Aumi Puja Mare, the King Yishuga. ดูโลกาวจั่วสินลาในอาคามาบาจอกลวากาเรบอมาตุอติขันยาราเดลวากาเรบอมาบาจอกอตุยตวยาราเดชีวิตชิบาเดดินี้จโนรุลูตาอาลุมุฉิตอจอกผิดบาเดลวากาเรบอมาทะคินเยชูเยอติขันจิงกาเจเนจโนอัตเรผิดบาเด လောကကရဘောမှာသူရဲ့ကိုခန္ဓာကိုချိုးဖဲ့ခြင်းကဒီနေ့ကျွန်တော်တို့တယောက်ချစ်စီတိုင်းအတွက်ဖြစ်ပါတယ်။ချိုးနေလကောင်းပဲလောကကရဘောမှာသူရဲ့ကိုခန္ဓာကိုချိုးဖဲ့ပြီးတော့မကဘူး။သူရဲ့အတွေ့တော်ပြီးမှကျွန်တော်တို့ရဲ့အဖြစ်ရှိသမျှကိုလည်းစေကျော်ပေးတာဖြစ်ပါတယ်။ဒါကြောင့်တခင်ယေရှုကကျွန်တော်တို့ကိုဗာပြောလဲဆိုရင်တို့ကိုဗာတော်ထဲမှာငါ့ကိုအောက်မေ့တော်အခါခါတဲ့ဒီတို့ပြုကြပါ
မိဖို့အတွက်ဖြစ်ပါတယ်ကံဒီဒီဒီဆက်ဆက်ဒါကြောင့်ကျွန်တော်တို့အတူကသခင်ရဲ့ကိုယ်ခန္ဓာကိုဒီဒီရအောင်မိဖို့ရန်အတွက်ခေါ်ပြီးချင်ပါတယ်လို့ရှင်းစွာကျွန်တော်အနေနဲ့သခင်ယေရှုခရစ်ရဲ့ကိုယ်ခန္ဓာကိုကျွန်တော်တို့အတူကအရင်ချီးမွမ်းမှာဖြစ်ပါတယ်။ကောင်းမြတ်တော်သခင်ယေရှုကိုရောကိုသိကျေးဇူးတင်ပါတယ်။ကိုတော်ဒီကျွန်တော်တို့အတွက်လှဝါကရန့်ပေါ်မှာချိုးဖက်ခံရက်ကျွန်တော်တို့ရဲ့နာကျင်ခြင်းနေရာမှာကိုရောနာကျင်ခြင်းကိုကိုစားခံခဲ့ပြီးတော့ကြောင့်ကျေးဇူးတင်ပါတယ်။ကိုရဲ့ကိုယ်ခန္ဓာချိုးဖက်ခြင်းကကျွန်တော်တို့တယောက်ချင်းစီတိုင်းအတွက်ဖြစ်ပါတယ်။ဒီနေ့ကိုရောဖီးယားကိုရောဒီကျွန်တော်တို့အသက်ရှင်ဖို့ရန်အတွက်ကောင်းကင်ကနေဆင်းကြွာလာတော့အသက်ရှင်တော့မဟုတ်ဖြစ်ပါတယ်ကျွန်တော်တို့စားတောက်ဖို့ရန်အတွက်ခြောင်ရအသက်ကိုရဖို့ရန်အတွက်ကိုရောဒီကျွန်တော်တို့အတွက်လဝါကားတိုင်းပေါ်မှာချုပ်ဖက်ပြီးတဲ့ကိုရဲ့ကိုခန္ဓာကိုကျေးဇူးတင်နေကိုရောကိုတတိယပါတယ်အောက်နေပါတယ်ကိုရဲ့ကိုခန္ဓာကိုအတူတကွာသာသမီတို့စားတောက်ပါတယ်အတူကွာတခင်ရဲ့ကိုခန္ဓာကိုစားသုံးကြပါစို့ဒီနေ့ကျွန်တော်တို့စားသုံးနေတဲ့အခါမှာတခင်ကိုအောင်မြင်လို့ရပါတယ် Thank you It's okay Thank you JesusYeah. ဆိုတော့တခင်ရဲ့ကိုယ်ခန္ဓာကိုကျွန်တော်တို့အဂရန်ကြတော့ဣသရလူမျိုးတွေကကြုံခံတဲ့အဂရုပြီးမှပထမဦးဆုံးဖရာတခင်ညွန်ကြားချက်အဖြစ်သူတို့ကြုံခံတဲ့အဂရုပြန်လွတ်မြောက်ဖို့ရန်အတွက်သူတို့အိမ်လေးမှာနော်တခင်ရဲ့ချင်းချက်တဲ့အခါမှာသူတို့ရဲ့အပြစ်ကိုခွန်လွချင်းခံရဖို့ရအတွက်တည်ခြင်းကောင်းကင်တမန်ရောက်လာတဲ့အခါမှာကြော်သွားဖို့ရအတွက်ဖခင်ကသူတို့ဘာပြောလဲဆိုတော့တနည်းအရွယ်ရှိတဲ့သို့စိတ်တကောင်းကောင်းကိုယူပြီးမှအသွေးသွင်းရတယ်ပြီးအဲ့ဒီအသွေးကိုတကထုတ်ကတိုင်မှာတုတ်ထိုးရအဲ့ဒါပထမဦးဆုံးဖခင်တခင်ကပတ်တခါပွဲလို့ခေါ်တနည်းအဲ့ဒါ pass over ကျော်လွန်သွားတော့ပွဲဖြစ်ပါတယ်။ဘာအတွက်ကျော်လွန်သွားစီတာလဲဆိုတဲ့အခါမှာစီရင်ခြင်းကောင်းကင်တမန်လာတဲ့အခါမှာအဲ့ဒီအိမ်ထောင်ထဲမှာအသွေးတုတ်ထူထားတဲ့အိမ်မှာစီရင်ခြင်းကနေလွတ်မြောက်တာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာသခင်ယေရှုကားရဲ့ဘုံမှာအသေးခံခြင်းအဖြစ်ကျွန်တော်တို့ကိုစီရင်ခြင်းကနေလွတ်မြောက်စေတာဖြစ်ပါတယ်။သို့တငယ်တော့သခင်ယေရှုခရစ်တော်ဖြစ်ပါတယ်။ဆက်လက်ပြီးမှကျွန်တော်တို့ခင်ရှင်ရဲ့ဒွေတော်ကိုအောင်မြင်ဖို့ရန်အတွက်ခေါ်ပြုခြင်းနဲ့သူတကွာကြည်စွာချီးမွမ်းခြင်းပါလေလို့ကောင်းမြတ်တော်ခင်ရှင်ကိုရရဲ့အသွေးတော်အားဖြင့်
ကျွန်တော်တို့ကိုအပြစ်ရှိသည်မြတ်ကိုစေချောပြီးတော့ကြောင့်ကျေးဇူးတင်တယ်။ကာရန်ပေါ်မှာအတွေ့အကြုံလေးကျွန်တော်တို့ကိုယွင်းလို့ပြီးတော့ကြောင့်ကျေးဇူးတင်တယ်။အတွေ့တော့အပြစ်ဖြောင်းမစေတယ်။အတွေ့တော့အပြစ်ပြင်းရတဲ့တရားထဲမှာတည်စီလေ။အဖရှိတော်မှာအစီတမ်းရှိကျွန်တော်တို့ကိုခွင့်ပြီးတော့ကြောင့်ကျေးဇူးတင်တယ်။ဒီနေ့ကိုရရဲ့အတွေ့အကြုံတွေကျေးဇူးတင်တယ်။ကျွန်တော်တို့အကျရှင်စီတ
တတိယအောင်မြင်ခြင်းနဲ့တောက်တုံကြပါ၏အတူတကွာကျွန်တော်တို့တခင့်ရဲ့အသွေးတော်ကိုတောက်တုံကြပါစို့ချစ်တော်မိသားစုဒီနေ့မိမိရှိတဲ့မိသားစုထဲမှာတင်ဒီယေရှုခရစ်တော်ကိုယုံကြည်တတ်ဝင်တဲ့သားသမီးဖြစ်တဲ့ယေရှုရဲ့အသက်ကိုရတဲ့သားသမီးဖြစ်တဲ့ဆိုရင်တင်းရဲ့အိမ်ထောင်မိသားစုမှာအမြဲတမ်းတည်ရလို့ရပါတယ်ဒီနေ့ကျွန်တော်တို့မိသားစုအနေနဲ့ professor ရဲ့အခါခါတိုင်းမှာပဲဖြစ်ဖြစ်သခင်ကိုအောက်မေးပါဒါကြောင့်မို့ကိုယ့်ရဲ့အသက်တာအထဲထဲမှာယေရှုခရစ်တော်ကိုယုံကြည်တဲ့သားသမီးတွေဖြစ်တဲ့ဆိုရင်တင်းရဲ့မိသားစုထဲမှာအချိန်တိုင်းသခင်ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့အသွေးတော်ကိုတည်ရအောက်မေးလို့ရပါတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာပါပြောလဲဆိုသခင်ယေရှုသူရဲ့အသွေးနဲ့အသက်သူရဲ့အသားကိုစားတဲ့သူအသွေးကိုတောက်တုံးတဲ့သူတွေရဲ့အသက်တာထဲမှာတဲ့သူရဲ့အသက်ကြီးလေဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာယေရှုခရစ်တော်ရဲ့အသားနဲ့ယေရှုခရစ်တော်ရဲ့အသွေးတော်ကိုတောက်တုံးခြင်းအပြင်ကျွန်တော်တို့ရဲ့အသက်တာမှာသူတစ်ခင်အသက်ကရှင်သန်လှုပ်ရှားနေတာဖြစ်ပါတယ်။ဒါကြောင့်မို့အရောက်ချင်းစီတိုင်းအသက်တာမှာယေရှုခရစ်တော်ရဲ့ရှင်ခြင်းအသက်ဒီနေရာယူရဲ့ရှင်သန်လှုပ်ရှားတဲ့မိသားစုတယောက်ချင်းစီတိုင်းပေါ်မှာတယောက်ပါစေယေရှုနာမ၌ကောင်းချီးပေးပါれ။အာမင်ชูครนไนชีดอทู
say the poem yo Chen no nai Chen no nai phit la ze bo A pai she net the puedo to say the poem ကောင်းမြတ်တော်ဖျားခင်ရဲ့အထံတော်ပါကနေအသက်ရှင်ခြင်းကောင်းကြီးမင်္ဂလာအရောက်တိုင်းပေါ်မှာတက်ရောက်ပါစေလို့သခင်ယေရှုနာမ၌နှုတ်ခွန်းဆက်ပါရယ်ဒီနေ့အွန်လိုင်းကနေကြည့်ရှုတဲ့မိသားစုအယောက်ချင်းစီတိုင်းပေါ်မှာဖျားခင်ကောင်းကြီးပေးပါစေဒီနေ့ဖျားခင်ကသူ့တာသမီတွေအတွက်အမြဲတမ်းသူ့စီမှာစကားရှိပါတယ်သူ့တာသမီတွေကိုဘယ်လိုကြီးစုပြုရမလဲသူ့တာသမီတွေရဲ့တသက်တာမှာ ကောင်းမြတ်တဲ့ဥစ္စာဘလို့မဆာရမယ်ဆိုဖျားခင်တည်ပြီးတာဖြစ်ပါတယ်အာမင်ကြောက်ဒီနေ့ဖျားခင်ရှိတော်မှာကျွန်တော်တို့အဖပြောမယ့်စကားအဖကိုတာသမီတို့ကျွန်တော်တို့အတူတကွမျှော်လင့်ရအောင်ရှေးစွာဆုတောင်းခြင်းနဲ့အစာပြုခြင်းပါတယ်ကောင်းမြတ်တော်အဖကိုရောကိုတာသမီတို့ကြိုဆိုပါတယ်ဤအယက်မှာကိုရောဖျားကျွန်တော်တို့တယောက်ချင်းစီတိုင်းနှလုံးတကောက်ဖွင့်ပြီးမှာကိုရောပြောမယ့်စကားကိုကြိုဆိုပါတယ်ကျွ
မင်္ဂလာဖြစ်ပါတယ်ဒါကြောင့်ကိုရောကိုကြိုးဆိုးတယ်ကိုရောတာသမီးတို့တဲ့ချင်းစီတိုင်းကိုအလင်းပေးပါဖွင့်ပြပါနားလည်နိုင်တဲ့ဉာဏ်ပညာအရောက်တိုင်းရဲ့အသက်တာမှာမဆပါယေရှုနာမ၌ဂျေဇုရောကိုချီးမွမ်းဆုတောင်းပါဖျာအာမင်ဒီနေ့ကျွန်တော်တို့အတူကဖျာရဲ့နှုတ်ကပတ်တော်ကိုနှလုံးတွင်ဖို့ရန်အတွက်စံပယ်တပိုက်ကိုရှိစွာကျွန်တော်ဖတ်ချင်ပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုက်ငယ်9မှာရှိတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ယေရှုခရစ်၌ရှိသောသူစိတ်တဘောကိုကျင့်တို့၌လည်းရှိစေကြလောနှုတ်ကပတ်တော်အဖြစ်ရောက်တိုင်းပုံမှာဖျားခင်ကောင်းချီးရှိပါစေတော့ဒီနေ့ကျွန်တော်ဆင်ခြင်မဲ့ခေါင်းစဉ်ကတော့ယေရှုခရစ်၌ရှိသောသူစိတ်တော်ဆိုတဲ့ကောင်းစဉ်အဖြစ်ကျွန်တော်အားလုံးနှလုံးတွင်ဖို့ရန်အတွက်ခေါ်ဖိတ်ကြိုဆိုခြင်းပါတယ်။ဘာကြောင့်ကျွန်တော်တို့ရဲ့အတ္တတာအထဲထဲမှာဖခင်တခင်ကယေရှုခရစ်တော်၌ရှိတဲ့သူစိတ်တော်ကိုရှိစေခြင်းလားလဲ။ကျွန်တော်တို့စဉ်းစားဖို့လိုအပ်တယ်၊စဉ်းချင်ဖို့လိုအပ်တယ်။ခ
ခရစ်တော်ရဲ့စိတ်တော်ကပဲလူတွေရဲ့အတ္တဓာတ်မှာမင်္ဂလာကိုဖြစ်စေတာပါခရစ်တော်ရဲ့စိတ်တော်ကပဲလူတွေရဲ့အတ္တအထက်မှာကောင်းချီးဖြစ်စေတာပါအကျိုးဖြစ်စေတာပါဒါကြောင့်ဖခင်ကသူ့သားသမီးတွေရဲ့အတ္တထက်မှာမိမိရဲ့စိတ်တော်နဲ့အသက်ရှင်ဖို့ရအတွက်အဖအလိုမရှိဘူးသူ့ရဲ့သားတော်သခင်ယေရှုခရစ်တော်ရဲ့စိတ်တော်နဲ့ပဲအသက်ရှင်ဖို့ရအတွက်ကောင်းကင်အဖကအလိုရှိတာဖြစ်ပါတယ်သူဖျားရှင်နာမှာပေါ်ကြည့်ပါစေလူရဲ့စိတ်တော်ကဟာလာသခင်ယေရှုစိတ်ဘောနဲ့ဆိုစံကျင်ပဲဖြစ်ပါတယ်နော်ကျွန်တော်ရဲ့စိတ်တော်ကဖျားကြိုက်တဲ့ဥစ္စာကိုကျွန်တော်ရဲ့သွေးသားကကြိုက်ကျွန်တော်ရဲ့သွေးသားကအယတာခံချင်တယ်ကျွန်တော်ရဲ့သွေးသားကစိန်ခံချင်တယ်နော်ကျွန်တော်ရဲ့စိတ်တော်ထားကငါကောင်းတယ်ငါသက်တယ်ငါတည်တယ်အတ္တမမာနနဲ့ကြေဝါလေဒီအရာတစ်ခုချင်းစီတိုင်းကကျွန်တော်တို့အတွက်လည်းပဲမင်္ဂလာမဖြစ်စေပါဘူးကိုယ့်ရဲ့ပဝင်းကျင်မှာရှိတဲ့သူတွေအတွက်လည်းပဲမင်္ဂလာမဖြစ်စေပါဘူးကျွန်တော်ရဲ့စိတ်တော်ထားကပုံစံနန္ဒဖြစ်ပါဒါကြောင့်ဘုရားသခင်ကကျွန်တော်တို့ရဲ့အတ္တမှာမိမိရဲ့စိတ်တော်ထားနဲ့အသက်ရှင်ဖို့ရအတွက်ကျွန်တော်တို့ကိုမရည်ရွယ်သူ့ရဲ့တပါးတည်းသောသားတော်ယေရှုခရစ်တော်ကိုကျွန်တော်တို့အဖို့ပေးလိုက်တဲ့သူခရစ်တော်ရဲ့စိတ်တော်ထားနဲ့ပဲရှင်သန်ဖို့အတွက်ဖြစ်ပါတယ်သူဘုရားရှင်နာမှာကပ္ပအဆက်ဆက်ပုံကြီးမင်္ဂလာရှိပါစေတော့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တတာမှာအဲ့ဒီနှုတ်ကပတ်တော်ကိုဖတ်ပြီးမှဟာယေရှုခရစ်နဲ့ရှိတဲ့ထိုစိတ်တော်တင်တော်နိုင်လဲရှိစေကြလောဆိုပြီးမှဖတ်ပြီးမှဟာငါရဲ့အတ္တတာထဲမှာယေရှုခရစ်ရဲ့စိတ်တော်ရှိရမယ်ဆိုပြီးမှဖခင်ကကျွန်တော်တို့ကိုကြိုးစားပြီးမှလုပ်ယူမခိုင်ဘူးအဲ့ဒါအရေးကြီးကြီးကျွန်တော်တို့ရဲ့အတ္တတာမှာယေရှုခရစ်ရဲ့စိတ်တော်ရှိရမယ်ဆိုပြီးမှကြံပန်ပြီးမှလည်းပဲလုံယူမခိုင်ဘာကြောင့်လဲဆိုတဲ့အခါမှာကျွန်တော်တို့လူသားတွေကခရစ်တော်ရဲ့စိတ်တဘောကိုကိုယ့်ရဲ့အတ္တတမှာရှိလာဖို့ရန်အတွက်ကျွန်တော်ခေါ်အားနဲ့လုံယူလို့မရဖခင်တည်ပြီးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတမှာဖခင်သခင်ကိုရတိုင်ကကျွန်တော်တို့ရဲ့အတ္တတမှာပြုတ်ပေးနေတာကိုမြင်ဖို့ရည်ကြီးပါတယ်ချစ်တော်မိသားစုကျွန်တော်တို့ရဲ့အတ္တတမှာမသက်စွမ်းနိုင်မှန်ကောင်းကင်အဖာတည်တယ်ဒါကြောင့်သူကိုယ်တိုင်ကျွန်တော်တို့ရဲ့အတ္တထဲမှာခုနယေရှုခရစ်တော်ရဲ့စိတ်တော်ကျွန်တော်တို့ရဲ့အတ္တထဲမှာဖြစ်တည်လာဖို့ရန်အတွက်သူကပဲမဆပီးနေတယ်ကြည်စုပြုပေးနေတာဖြစ်ပါတယ်ထို့ဖျားရှင်နာမှာကဘာဆက်ဆက်ပုံကြီးမင်္ဂလာရှိပါစေတော့ဒီကောင်းပြီဒါဆိုကျွန်တော်တို့ရဲ့အတ္တအခြေထဲမှာခရစ်တော်ရဲ့စိတ်တော်ထားဘလို့ကျွန်တော်တို့ရဲ့အတ္တထဲမှာကောင်းကင်အဖာကလုတ်ပီးနေတယ်ကျွန်တော်စဉ်းစားဆင်ခြင်ဖို့လိုအပ်ပါတယ်ပထမဦးဆုံးအချက်ကပါလဲလို့ပြောတဲ့အခါကျတော့ခရစ်တော်၌လူသားအားလုံးကိုတတ်တော်သည်ဖြစ်စီခြင်းအဖြစ်ဒီစကလုံးအရင်ရည်ကြည့်ပါတယ်ခရစ်တော်ထဲမှာတတ်တော်သည်ဖြစ်စီခြင်းအဖြစ်ခရစ်တော်ရဲ့တဘောတဘာဝကိုဖခင်ကချက်ပြီးနေတာဖြစ်ပါတယ်။ဘာကိုပြောနေတာလဲ။ဘာကိုဆိုလိုနေတာလဲ။ခရစ်တော်ထဲမှာလူတစ်ဖြစ်စီခြင်းအဖြစ်ဆိုတာ။နှုတ်ကပတ်တော်ထဲမှာနှစ်ကော59ထဲမှာဗာပြောနေဆိုရင်လူမီတီကာတဲ့ခရစ်တော်၌ရှိလေ။အသက်ပြုပြင်တော်တတ်တော်ဖြစ်တယ်။ဟောင်းသောအရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြတယ်။ချစ်တော်မိသားစုဒီနေ့ကျွန်တော်ကျမဟာခရစ်တော်ထဲမှာရှိတဲ့သားသမီးဖြစ်တယ်ဆိုရင်တဲ့ကျွန်တော်ဟာတတ္တဝါတစ်ဖြစ်တယ်အင်္ဂလိပ်လိုတော့ new creature new creation ဒါကြောင့်တတ္တဝါတစ်အဲ့ဒီတတ္တဝါတစ်ကသခင်ယေရှုခရစ်တော်ရဲ့ကားတိုင်းကြော်လာတဲ့အခါကျမှဖခင်သခင်ကဖန်ဆင်းလိုက်တဲ့ဖခင်ရဲ့အကြံစီတော်ဖြစ်ပါတယ်ဒါကြောင့်ကားတိုင်းမတိုင်းခင်မှာဖန်ဆင်းခြင်းအဟောင်းလို့ခေါ်တယ်ဖန်ဆင်းခြင်းအဟောင်းမှာဖခင်ကသူ့စီမှာရှိတဲ့ဥစ္စာကိုပေးခြင်းလေပေးလို့မရနှုတ်ကပတ်တော်ထဲမှာကြီးတဲ့အခါမှာဣသရေလလူမျိုးတွေ
ဖះကိုခေါ်တဲ့အခါမှာဖះထူပေးပါတယ်စားစရာတောင်းတဲ့အခါမှာဖះကျွေးပါတယ်တောက်စရာတောင်းတဲ့အခါမှာဖះပေးပါတယ်ကြောက်ကနေရေပေးပြီးမှသူတို့ကိုတောက်စီတဲ့ခွင့်ရန်သူတွေကြားကနေပြီးမှသူတို့တွေကိုကြွယ်ကာပေးပါတယ်ဒီလိုဖယားတခင်ရဲ့မဆာခြင်းကိုခံရပြီမဲ့သူတို့ရဲ့အတ္တတာအထဲမှာဖယားရဲ့တဘောတဘာဝထည့်ပေးဖို့ရန်အတွက်ဖန်ဆင်းခြင်းအဟောင်းမှာဓမ္မဟောင်းမှာသူတို့ရဲ့အတ္တတာမှာထည့်ပေးခြင်းပြီမဲ့လည်းပဲဖယားရဲ့တဘောတဘာထည့်ပေးလို့မရဒါကြောင့်ဣသရေလလူမျိုးတွေကကြုံခံရတဲ့ဧကရုပ္ပယနေ့ထွက်လာတဲ့အခါမှာအောဖွဲ့ကောင်းတဲ့နမိတ်လက္ခဏာ၁၀ခုဣဒရာလူမျိုးတွေဘက်မှာအမြဲတမ်းဖယားတခင်ရှိကြောင်းတက်တည်ထူတယ်။သူတို့တွေကိုကျုံပြူတဲ့ဖာရောမင်းကနေစပြီးမှဟာလာအဲဂရုပြည်သူပြည်သားတွေထဲမှာစည်ရင်ခြင်းကိုခံရဒီလောက်အဖွဲနမိတ်လက္ခဏာနဲ့ထွက်လာတဲ့သူတွေဝမ်းမြောက်ခြင်းအပြည့်နဲ့ထွက်လာတဲ့သူတွေမကြဘူးရဲ့အနေငယ်ပဲရှိသေးတယ်အေရုံပင်လယ်နိုင်ရောက်တဲ့အခါကျတော့ဘာဖြစ်လဲဆိုအနောက်ကနေဖာရောစစ်သားတွေကလာရောအဂရုစစ်သားတွေလာတဲ့အခါကျတော့မောရှိကိုပြစ်တယ်မောရှိကျေးဇံငါတို့ကိုဘာလုပ်တာတင်ချိုင်းမရှိလို့ကပြစ်တယ်ရောကျေးသူတို့ရဲ့အတွမှာအခုလေးတွေပဲပြောမယ်ဆိုရင်ဖယားတကယ်ရဲ့ကဲလွတ်ခြင်းချမ်းသာဖယားတကယ်မဆာခြင်းကျေးဇူးပြုခြင်းကိုအရှံပဲခံစားရတယ်တပည့်အခုချက်ချင်းပါဖြစ်သွားတယ်ပြစ်တနာဒုက္ခတွေ့ကြုံတဲ့အခါမှာအကုန်ပျောက်သွားရောမေ့သွားဖယားတခင်ကျေးဇူးပြုပါတယ်မောရှိအဖျင်ပင်လေအလေမှာလမ်းဖွင့်ပေးပြီးမှအခုခေတ်စကလုံးနဲ့ဆိုင်ကတော့အဝေးပြေးလမ်းမှာပေါ့နော်အဝေးပြေးလမ်းမှာကိုဖွင့်ပြီးမှသူတို့ယောက်ျားကြီးပဲစစ်တိုက်နိုင်တဲ့ယောက်ျားကြီးပါ6သိန်းလောက်ရှိကျန်စာမှာပြောလဲဆိုရင်နှစ်တန်းကနေ3တန်းကြာလောက်ရှိတယ်ဣတရာလူမျိုးတွေဇနီးတဲ့တာသမီအားလုံးတွေပေါက်ထဲတဲ့ဒီလောက်လူအုပ်ကြီးတွေကပင်လေအလဲမှာလမ်းလျှောက်ပြီးမှတစ်ဖက်ကန်းကိုဖျားခင်ပူဆောင်တာနှုတ်ကပတ်တော်ထဲမှာဗမတန်းတင်လဲဆိုတဲ့အခါကျတော့ကျွန်တော်လည်းသွားမြင်အောင်ပြီးပါအဲ့ဒီပင်လေရေဟာတဲ့တစ်ဖက်တစ်ချက်မှာကြောက်ထရန်လိုပဲကျွန်တော်လည်းသွားမြင်အောင်မိတယ်ကျွန်တော်ဆိုရင်လည်းသွားကြိုက်ကြည့်ပါပဲအိုးရေဖြစ်ပေမဲ့အဲ့ဒီရေကသူတို့တွေကိုမဝါမျိုးဘူးကြောက်ထရန်ဖြစ်နေတာကြည့်ဖယားတခင်ရဲ့အံဖွဲတကုန်းနမိတ်လက်ခံခံစားပြီးပါတစ်ဖက်ကိုရောက်ရောက်သူတို့နောက်မှာလိုက်လာတဲ့အဂရုစစ်သားတွေအားလုံးကိုပင်လေထဲမှာဖယားတခင်ဏီကုန်ချုပ်ပလိုက်အံဖွဲ့နမိတ်လက္ခဏာတွေကိုခံစားရ။နောက်တနည်းအားရောက်ပြန်တော့ရေမောရှိဘယ်မှာလဲရေသူ့ပြန်တဲ့ရေကလည်းခါနေတယ်။ဖယားကိုပြစ်တဲ့။သူတို့ရဲ့အသက်တမ်းမှာဖန်ဆင်းရှင်ကိုအံဖွဲ့အမှုရာကိုမြင်ပြင်းမြင်ရတယ်။ဒါပေမဲ့သူတို့ရဲ့အသက်တမ်းမှာဖန်ဆင်းရှင်ရဲ့အလေးအလာကိုတဘောမပေါက်နားမလဲ။တမဟောင်းမှာဖဆင်းခြင်းအဟောင်းမှာဖယားကသူ့ရဲ့တဘောတဘောကိုထက်ပြီးခြင်းပေမဲ့ထက်ပြီးလို့မရသေးဘူး။ဒါပေမဲ့အခုဖဆင်းခြင်းအသက်ဖြစ်တဲ့ယေရှုတော်ကာလမှာယေရှုခရစ်တော်လက်ဝါးကရံပေါ်မှာအသေးခံပြီးမှကျွန်တော်ရဲ့အပြစ်ကိုဆက်ပြီးတဲ့အခါမှာတည်ခြင်းကနေရှင်ပြန်ထမြောက်ခဲ့တဲ့ထိုယေရှုခရစ်တော်ကအခုအဖခမီးတော်ရဲ့လက်ရတော်ဘက်မှာထိုင်ရုံမကဘူး။အခုအဖခမီးတော်ကလည်းပဲသူကိုယုံကြည်တဲ့ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်တဲ့ယုံကြည်တဲ့သားသမီးတွေရဲ့အသက်တာမှာအသက်ရှင်စေတတ်သောဝိညာဉ်အဖြစ်နဲ့သူသားသမီးတွေရဲ့အသက်တာမှာအခုစီလုပ်ပြီးနေတယ်။ထိုဘုရားရှင်နာမပုံကြီးပါစေ။အာမင်။တတော်ရင်းနဲ့ကျွန်တော်ရဲ့အသက်တာမှာခရစ်တော်ရဲ့စိတ်တဘောထားကိုဘုရားသခင်ကဘယ်လိုလုပ်ပြီးနေတယ်လဲဆိုတဲ့အခါမှာတတချက်တတဝတ်ဖြစ်ခြင်းအားဖြင့်ကျောင်းချစ်တော်မိသားစုကိုကိုမိဖို့ရန်အတွက်ကျွန်တော်တတ်တော်တစ်ဖြစ်ပြီလားလူမီဒီကာတဲ့ခရစ်တော်၌ရှိတဲ့အခါမှာတတ်တော်တစ်ဖြစ်တယ်လို့နှုတ်ကပတ်တော်ထဲမှာပြောပါတယ်ကိုယ့်ရဲ့အတ္တဓမ္မဖရာအတ္တရပြီလားခရစ်တော်ရဲ့ဝိညာဉ်ရပြီလားခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူကခရစ်တော်နဲ့မဆိုင်ဘူးခရစ်တော်ရဲ့ဝိညာဉ်ကိုရားတဲ့သူရဲ့အသက်တမ်းမှာခရစ်တော်ကိုယ်တိုင်ကိဝတ်နေတော့ကြောင့်သူ့ရဲ့ဖြစ်ခြင်းကိုကျွန်တော်တို့ခံစားစီနေတာဖြစ်ပါတယ်
ဒါကြောင့်မို့တမဟောင်းတုံးကဖယားကသူ့လူမျိုးတို့တွေရဲ့အတ္တမှာသူ့ရဲ့ဖြစ်ချင်းနဲ့အแทမနေရာယူခြင်းပေမဲ့လေလူလို့မရဒါကြောင့်မို့เนาะ prophet ယေဇကျေလကိုစကားပြောခဲ့36အခန်းကြီးယေဇကျေလ36 26ထဲမှာဘာတွေ့ရလဲဆိုရင်စိတ်နှလုံးတစ်ကိုငါပြီးမယ်တဘောတစ်ကိုကျွင်းထားမယ်တင်တို့ကိုခန္ဓာထဲကကြောက်နှလုံးကိုနှုတ်ပြီးမှအသားနှလုံးကိုပြီးမယ် hallelujah ကြည်ကြိုတင်ပြီးမှတရက်ကြရင်ဖန်ဆင်းခြင်းအသက်ထဲမှာယေရှုခရစ်တော်အားဖြင့်တတဝါတစ်ထဲမှာဖခင်တစ်ခင်ပြုမဲ့အမှုတစ်ကိုကြိုတင်ပြီးမှပြောထားတာဖြစ်ပါအခုချက်တော်မိသားစုတင်းနဲ့ကျွန်တော်အတွက်ခံစားဖို့ရန်အတွက်ဖခင်တခင်ကလွန်ခဲ့တဲ့နှစ်ပေါင်း2000မှာသခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့တလောကလုံးရဲ့အပြစ်ကိုယူပြီးမှကျွန်တော်ရဲ့အပြစ်ကြွေးကိုဆက်ပြီးမှတကြိုချင်းခံတာတောင်းရဲ့မြောက်ဘုံနီးမှာတည်ခြင်းကနေရှင်ပြန်ထမြောက်ခဲ့တဲ့ယေရှုခရစ်တော်ကိုယုံကြည်တဲ့သားသမီးတယောက်ချင်းစီတိုင်းကသခင်ခရစ်တော်ထဲမှာတတ်တော်တဲ့ဖြစ်ခွင့်ရတဲ့သားသမီးတွေနောက်စကလုံးတစ်လုံးနဲ့ဆိုဖယားသားဖြစ်ခွင့်ရတဲ့သားသမီးတွေဖြစ်ရပါတယ်ဟာလေလုယာထူဖျားရှင်နာမပူကြည်ပါစေတတတ်တော်တဲ့ဖြစ်တဲ့ဖယားသားသမီးတွေရဲ့အတ္တတာထဲမှာကောရိန္သုဩဝါဒစာဒုတိယစာဆောင်ရောက်လာတဲ့အခါမှာဘာပြောလဲဆိုရင်အခန်းကြီး3အပိုင်းငယ်3ထဲမှာเนาะကျွန်တော်တစ်ချက်ဖတ်ချင်ပါတယ်နှစ်ကနေဖတ်ချင်တယ်အပိုင်းငယ်နှစ်ကနေသင်တို့ဒီတဲ့ငါတို့စိတ်နှလုံးပေါ်၌ရေးထားသောစာလူအပေါင်းတို့သိ၍ဖတ်တတ်သောငါတို့စာဖြစ်တယ်ဒီမှာပါပြောလဲဆိုတဲ့အခါမှာစိတ်နှလုံးထဲမှာရေးထားသောစာခုနပြောခဲ့တယ်နော်ရေစကြည်လာပြောခဲ့တဲ့အတိုင်းတရကြတဲ့အခါမှာကျွန်တော်တို့ရဲ့အတ္တမှာဖျားပြုမဲ့ဖန်ဆင်းခြင်းအတ္တတ္တဝတ္တထဲမှာဖျားတကယ်လုံးမဲ့အလုတ်ကကျွန်တော်တို့ရဲ့အသွင်းထဲမှာကျွန်တော်ရဲ့နှလုံးသားထဲမှာတန်ရှင်တော်ဝိညာဉ်တော်အဖြစ်ရေးမယ်တဲ့အပိုင်ငယ်၃မှာရောက်လာတာဖြစ်ပါတယ်တစ်ချက်တော့ဖတ်ချင်ပါတယ်အပေတို့နီးဟူမူကားတဲ့သင်တို့ဒီမင်းနဲ့ရေးထားတော့စာမဟုတ်မင်းနဲ့ရေးထားတဲ့စာမဟုတ်ဘူးတဲ့အသက်ရှင်တော်မူတော့ဖခင်တခင်ရဲ့ဝိညာဉ်တော်နဲ့ရေး၍၎င်းဟာလေလုယာဒီမှာအသက်ရှင်စေတတ်တော်ဝိညာဉ်ခုနကျွန်တော်ပြောခဲ့ပါတယ်အဲ့ဒီအသက်ရှင်စေတဲ့ဖခင်ရဲ့ဝိညာဉ်တော်ကကျွန်တော်ရဲ့အသက်တာအထဲထဲမှာတဲ့ဘာနဲ့ရေးပြီးနေလဲဆိုတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်ရဲ့အသားနဲ့ပြည့်စုံတဲ့နှလုံးသားပေါ်မှာသူကိုယ်တိုင်သူ့ရဲ့ဘောတဘာဝကိုကျွန်တော်ရဲ့အတ္တအထဲထဲမှာရေးပြီးနေတာဖြစ်ပါတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာပါပြောလဲဆိုတော့ကြောက်ပြားပေါ်၌မရေးပဲတဲ့အသားနဲ့ပြည့်စုံတော့နှလုံးပြားပေါ်၌ရေး၍၎င်းငါတို့ပြုစုသောခရစ်တော်ယေစာထင်ရှားစွာဖြစ်ကြ၏ချစ်တော်မိသားစုကျွန်တော်တို့ဖတ်တဲ့ကျမ်းစာကိုအပြစ်မှာရှိတဲ့လူတွေကတော့ဖတ်မှာမဟုတ်ပါဘူးတပိမဲ့အပြစ်မှာရှိတဲ့သူတွေကတော့ဘဒုကိုတော့ဖတ်မလဲဆိုတဲ့အခါမှာယနေ့သင်နဲ့ကျွန်တော်ကိုတော့ဖတ်မှာဖြစ်ပါတယ်ယနေ့ကောင်းမြတ်တဲ့ဖခင်ကြီးမြတ်တဲ့ဖခင်တခင်ကိုမြင်တွေ့ဖို့ရန်အတွက်အသက်ရှင်စေတတ်သောဖခင်ရဲ့ဝိညာဉ်တော်ကကျွန်တော်တို့ရဲ့အတ္တအထဲထဲမှာသူကိုယ်တိုင်ကျွန်တော်တို့အထဲမှာနေပြီးမှသူ့ရဲ့စာအဖြစ်နဲ့ကျွန်တော်တို့ရဲ့အတ္တအထဲကနေလူတကာကိုမြင်ဖို့ရန်လူတကာဖတ်ဖို့ရန်အတွက်စာအဖြစ်နဲ့သူကိုယ်တိုင်ကိုဝင်နေတာဖြစ်ပါတယ်ဟာလေလုယာဖခင်ရှင်နာမဘုန်းကြီးပါစေဒါကြောင့်ချစ်တော်မိသားစုကျွန်တော်တို့ရဲ့အတ္တထဲမှာတတ္တဝတ္တဖြစ်မှာပဲခရစ်တော်ရဲ့စိတ်တဘောကိုရတာဖြစ်ပါတယ်တတ္တဝတ္တဖြစ်မှာပဲခရစ်တော်ရဲ့တဘောတဘာဝကိုပိုင်ဆိုင်ရရှိတာဖြစ်ပါတယ်လုံယူလုံရတာမဟုတ်ဘူးစူးစမ်းယူလုံရတာမဟုတ်ဘူးချမ်းပန်ပြီးမှချင်းယူရတာမဟုတ်ခရစ်တော်ရဲ့တဘောတဘာဝကတတ္တဝတ္တဖြစ်တော်ခရစ်တော်ထဲမှာပဲကျွန်တော်တို့ကဖယားတခင်ကတတ္တဝတ္တထဲမှာပဲဖယားလုပ်ပေးတာဖြစ်တယ်။ဒါကြောင့်နှုတ်ကပတ်တော်တိတ်ရှင်းတဲ့တကောအခန်းကြီး2အပိုင်ငယ်16ရောက်လာတဲ့အခါမှာဒီလိုပြောပါတယ်။တကော2 16ငါတို့မူကားခရစ်တော်ဤစိတ်ကိုခံရကြ၏။ဟာလေလုယာ။
ဒီနေ့ဖယားကသူ့သားသမီးတွေကိုဗာပြောနေလဲဆိုတဲ့အခါမှာငါတို့ဆိုတာတတ်တော်တစ်ကိုပြောတာသခင်ယေရှုကိုယုံကြည်တဲ့သားသမီးတွေကိုပြောတယ်ငါတို့ဟာခရစ်တော်ရဲ့စိတ်ကိုခံရတယ်ဟာလေလုယာချစ်တော်မိသားစုယနေ့သင်ဒီခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်နေယုံကြည်တဲ့သားသမီးဖြစ်တယ်ဆိုရင်သင်ရဲ့အတ္တတာထဲမှာခရစ်တော်ရဲ့စိတ်တဘောတဘာဝကိုခံရတဲ့သူဖြစ်တယ်ဆိုတာကျွန်တော်အားပေးပါစေအကယ်၍မိသားစုလိုက်နှုတ်ကပတ်တော်ကိုခံယူနေတဲ့ဖခင်ပြောတဲ့စကားကိုနားထောင်နေတဲ့သားသမီးတွေဖြစ်တယ်ဆိုရင်လက်ဝဲလက်ရာကိုနှုတ်ဆက်ပေးစေခြင်းနဲ့မိမိအနေနဲ့တယောက်တည်းနုတ်ကပတ်တော်ကိုစာသုံးနေတဲ့သူဖြစ်တယ်ဆိုရင်ကိုကိုကိုအားပေးခြင်းပါအကျွန်ုပ်ဒီဖျားစကားနဲ့စကားပြောပြခြင်းပါအကျွန်ုပ်ဒီခရစ်တော်ရဲ့တဘောတဘာဝကိုခရစ်တော်ရဲ့စိတ်တဘောကိုခံရတဲ့သားဖြစ်တယ်အရောက်တိုင်းကိုဖျားခင်ကောင်းချီးပေးပါစေယနေ့ထိုကဲလို့ကိုယ့်ရဲ့အတ္တအထဲမှာဖျားတခင်လှုပ်ပေးနေတာကိုမြင်ဖို့အရေးကြီးတယ်အင်္ဂလိပ်ကျမ်းစာမှာတော့အဲ့ဒါဘလို့ပြောလဲဆိုWe have the mind of Christ. Crypto yet a two-way accord. The board of our what? Sit the bogo. Kanzaya de tu. Dini tatwa te chete su ye. Ten ye atatarma. Paya jizu piu ta pi babi. Tatwa te chema. Kanzaya de. Gauji ming la chepa. Leto gugu gu meba. Juno tatwa te chipi la.တော်တဲ့တဲမှာဖျားရခင်ရစေခြင်းတဲ့ကောင်းချီးမင်္ဂလာဖြစ်ပါတယ်အာမင်ဒါကြောင့်ခရစ်တော်ရဲ့တဘောတဘာဝဖျားဘလို့လှုပ်ပေးနေတယ်လဲဆိုတဲ့ခါကျတော့သစ်တတဝတ္တဖြစ်ခြင်းအဖြစ်နှစ်တတဝတ္တဖြစ်တဲ့ခါကျတော့မိမိရဲ့အယတ်အရာကိုနားလေတဘောပေါက်ခြင်းအဖြစ်ဒုတိယချက်ကိုပြောချင်ပါမိမိရဲ့အယတ်အရာကိုတဘောပေါက်ခြင်းအဖြစ်ယနေ့ကိုကိုမေးဖို့လိုအပ်တယ်Who am I? ငါဘာတူလဲ ဒီနေ့လူတော်တော်များများတွေကငါဘာတူလဲဆိုတာမသိတော့ကြောင့်လူတွေရဲ့ချီးမွမ်းခံဖို့ရန်လူတွေရဲ့အသိမပြုခံဖို့ရန်အတွက်ကျွန်တော်တို့ကနှီးမျိုးစုံတဲ့လူတွေကိုကျွန်တော်တို့ကနှစ်သက်စီတော်သူဖြစ်နေတာချစ်တော်မိသားစု Who am I? ငါဘာတူလဲမိမိရဲ့အတ္တတမခရစ်တော်ထဲမှာလူသစ်ဖြစ်တယ်ဆိုရင်ကိုယ့်ရဲ့အတ္တတမငါဘာတူလဲဆိုတော့ကိုတဘောပေါက်ဖို့ရန်အတွက်အရေးကြီးတယ်။ဒီနေ့ခရစ်တော်ထဲမှာအကျွန်ုပ်ဒီဖခင်ရဲ့သားဖြစ်တယ်။တတ်တော်သစ်ဖြစ်တယ်။အဖရဲ့ချစ်ခြင်းကိုခံရတဲ့သားသမီးဖြစ်တယ်။အဖရဲ့ approve လက်ခံခြင်းကိုခံရတဲ့သားသမီးဖြစ်တယ်။ Hallelujah ။ဒီနေ့သင်ရဲ့အတ္တတမကျွန်တော်ဟာဘာတူလဲလို့သင်မတည်ဘူးဆိုရင်လူတွေရဲ့ squeeze လို့ခေါ်တယ်။လူတွေရဲ့ပြောစခွက်ထဲမှာလူတွေရဲ့ပုံတွင်းခြင်းထဲမှာကိုကခံရဖို့အကြောင်းရှိတယ်ဆိုကြပါစို့ဥပမာတငယ်ချင်းတယောက်ကလာတယ်ဟေးမင်းရဲ့စပင်ကရောလေတောက်နေတာပဲမင်းရုပ်နဲ့မလိုက်ဘူးဟာမင်းရဲ့စပင်လေးကဖြောင်းလိုက်ရင်ဟာတဲ့နော်ကောင်းပါပဲတော့ရိုးရိုးလေးပြောလိုက်တာဟာတာနဲ့နားထောင်ရတဲ့သူကဟဲငါစပင်ကငါယုံနဲ့မလိုက်ဘူးတဲ့တော့ခံစားနေရဟိုတယောက်ကပြောပြီးမှအလပါတလာပါပြောမှသွားပြီဒီတယောက်ကခံစားနေရဟဲဟုတ်လားဆိုတော့ခံစားရတော့ကိုခမနော်အချိန်မရှိနော်ကိုအနေနဲ့လှုပ်စရာကင်စရာတွေကလည်းများဂျူတီပါလာစီသွားပြီးမှမကုံတင့်တဲ့ပိုက်ဆံတွေကုန်ဟာရေလည်းသွားပြီးမှမဖြစ်လဲစပင်းဒီအကျွန်တော်အနေနဲ့မသွားရဘူးလို့ပြောတာမဟုတ်ပါဘူးသွားလို့ရပါတယ်ဒါပေမဲ့အခုကျွန်တော်ဗာပြောနေတယ်လဲဆိုတဲ့ခါမှာဒီနေ့ကိုဘာတူလဲဆိုမသိတဲ့ခါမှာလူတွေရဲ့ approve လူတွေရဲ့ချီးမွမ်းခြင်းခံခြင်းလို့လူတွေရဲ့လက်ခံခြင်းခံခြင်းဖို့ရအတွက်လူတွေကို pleaser လူတွေကိုနှစ်သက်တော်တူမဖြစ်ဖို့အတွက်ကျွန်တော်ပြောနေတာဒါနဲ့သူ့အနေနဲ့သွားပြီးမှအရန်ဟာလာသူ့အနေနဲ့ဟိုတငယ်ချင်းပြောတဲ့အတိုင်းသွားလို့ရအဲ့မကြောက်ตอนนี้นอกเปี่ยวเนี่ยเปลี่ยนตุ้ยยอนอกเปี่ยวๆเฮ้อะยินโนวะมีเยซิเมนดีก้าวนี่ดาก็ปูปีมามีเยยุบเนี่ยก็ไล่เด้อถ้าจอมไม่ตั้วผ่องไล่ดาเลยเฮ้โหเตี่ยวก็เปลี่ยนเปียวยอไส้แท้มันเปลี่ยนมาก้าวแล้วทีนี้จุนรุเยอัตตะมาหน้าเลยปูยันอะด้วย
ကိုကိုကို identity လို့ခေါ်တယ် who you are ကျွန်တော်ဘာတူလဲဆိုတာခရစ်တော်၌ဖြစ်ခြင်းမိမိကိုကိုမမိမတူဆိုလူတွေရဲ့ပျော်စခွက်ကြီးကျွန်းထဲမှာကိုရောက်လို့ရောက်မှမသိဖြစ်နေလိမ့်မယ်လူတကာတွေကိုစိုက်စီခြင်းလေလူတကာတွေအကောင်ပြောစီခြင်းလေဒီနေ့ချစ်တော်မိသားစုလူတကာတွေရဲ့ please လုပ်လို့မရပါဘူးတော့မိမိရဲ့အရေးအရာထဲမှာဖျားပါလုပ်ပြီးနေတယ်လေဆိုတဲ့အခါမှာခရစ်တော်အဖြစ်ကျွန်တော်ကိုလှပစေနေတယ် hallelujah ရှင်ဒီခရစ်တော်အဖြစ်ကိုဘယ်လိုဖြစ်တယ်လဲဆိုတာနားလည်ဖို့အရာရည်ကြီးတယ်ဒီနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်အမြဲတမ်းပြောတယ်လာအောင်ဒီခရစ်တော်ရဲ့ချစ်ချင်းခံရတဲ့သားဖြစ်တယ်လာအောင်ဒီအဖဖျားရဲ့မျက်စံတော်ဖြစ်တယ်အဖရဲ့ချစ်တဲ့မျက်နှာချင်းကိုခံရတဲ့သားဖြစ်တယ်အာမင်ယနေ့လောင်းဒီအဖဖျားရဲ့ယင်းနစ်ဖြစ်တယ်ယနေ့ကိုယ့်ရဲ့အတ္တအထင်မှာ who am i ခရစ်တော်ထဲမှာကျွန်တော်ဘာတူလဲခရစ်တော်ထဲမှာကျွန်တော်ဟာတန်ရှင်တဲ့သူဖြစ်တယ်ဖြောင့်မတ်တဲ့သူဖြစ်တယ်ချစ်တော်မိသားစုဒီနေ့ကျွန်တော်တို့ရဲ့အတ္တမှာကိန်းဝတ်နေတဲ့ခရစ်တော်ကသူ့ရဲ့ဖြစ်ခြင်းနဲ့ကျွန်တော်ရဲ့အတ္တမှာဖြစ်တည်ပေးနေတယ်ဆိုတော့ကျွန်တော်တို့အရင်ယေကြည်ပါခရစ်တော်ဟာသူ့ရဲ့တန်ရှင်ခြင်းနဲ့ကျွန်တော်ရဲ့အတ္တဓာတ်မှာဝင်လာပြီးမှသူ့ရဲ့တန်ရှင်ခြင်းနဲ့ကျွန်တော်ကိုတန်ရှင်စေနေတာခရစ်တော်ကသူ့ရဲ့ဖြောင့်မတ်ခြင်းနဲ့ကျွန်တော်ရဲ့အတ္တဓာတ်မှာဝင်လာသူ့ရဲ့ဖြောင့်မတ်ခြင်းနဲ့ကျွန်တော်ဖြောင့်မတ်စေနေတာနှုတ်ကပတ်တော်ထဲမှာဒီလိုပြောပါတယ်ရောမအခန်းကြီး9အပိုက်ငယ်9ထဲမှာငါတို့အားပေးတော်မူသောတန်ရှင်တော်ဝိညာဉ်တော်အဖြစ်တဲ့ဖယားသခင်ရဲ့မြတ်တာတော်ငါတို့ရဲ့စိတ်နှလုံးထဲမှာညွန်လောင်ပြီးနေတယ်။ hallelujah ဒီနေ့ချစ်တော်မိသားစုတောင်းမြတ်တဲ့အဖဖယားရဲ့မြတ်တာတော်ကိုအသက်ရှင်စေတတ်သောဖယားရဲ့ဝိညာဉ်တော်ကကျွန်တော်တို့ရဲ့အတွင်စိတ်ဝိညာဉ်ထဲမှာဘာလို့ပြီးနေလဲဆိုရင်အဖရဲ့မြတ်တာတော်ကိုညွန်လောင်ပြီးနေတာကျွန်တော်တို့ရဲ့အတ္တမှာဒါကြောင့်မို့အဖကကျွန်တော်တို့ကိုဘုရားစိတ်တဘောထားကိုညွန်လောင်ပြတာလေဆိုရင်ဟာသူရဲ့စိတ်တဘောထားကိုညွန်လောင်ပြနေတာဒါကြောင့်ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်ရဲ့စိတ်တဘောထားနဲ့အသက်ရှင်စေချင်တာမဟုတ်ဘူးကျွန်တော်လူတကာကျွန်တော်ကတစုံပြောက်တော့သူကိုချစ်တယ်ဆိုတဲ့ကျွန်တော်ရဲ့ကိုယ်ခွန်အားနဲ့ချင်းအဲ့ဒါအတ္တလို့ခေါ်တယ်အဲ့ဒီအတ္တကဖျားရှိမောက်မှာအမတ်မရကိုကိုအနဲ့ချစ်တာက limit ရှိတယ်ကိုကိုကောင်းတော့ကိုချစ်တာဟဲ့လားနေလူတကာတွေနော်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာဖခင်ကို့အပေါ်ကောင်းတဲ့သူကိုပဲကို့အပေါ်ဟဲ့လားနားလေပြီးတဲ့သူကိုပဲချစ်ခိုင်းတာမှမဟုတ်တာခရစ်တော်ရဲ့စိတ်တော်ဆိုတာအကပိမြတ်တာအဲ့ဒီအကပိမြတ်တာ ਨੇ ကိုယ့်ရဲ့အတ္တအထယ်ကနေလူတကားကိုခရစ်တော်ဒီချစ်ချင်းမြတ်တာချစ်တယ်လို့ကျွန်တော်ရဲ့အတ္တအထယ်ကနေလူတကားကိုချစ်သက်စေနေတာဟာလေလုယာဖျာရှင်နာမဘုန်းကြီးပါစေဒီလိုကိုယ့်ရဲ့အတ္တထဲမှာလူတကားကကိုယ့်ရဲ့အတ္တထဲမှာကိုကြားချင်တဲ့အရာတွေလဲလာပြောဖို့တွေ့ရှိတယ်လို့ကိုမကြားချင်တဲ့စကားတွေလည်းကြားဖို့ရှိအဲ့ဒီခါကျကိုဘလို့တုံ့ပြန်မလဲကိုရဲ့သွေးသားနဲ့တုံ့ပြန်ရှုံးရောဒီယုံကြည်သူတော်တော်များများတွေကိုရဲ့အတ္တဓာတ်မှာခရစ်တော်လုပ်ပြီးနေတယ်ခရစ်တော်ရဲ့တဘောတဘာဝနဲ့တုံ့ပြန်ရမယ်အစားကိုရဲ့သွေးသားကိုရဲ့စိတ်ဆန္ဒနဲ့မခံချင်တဲ့နှလုံးသားမကျေနပ်တဲ့နှလုံးသားနဲ့တုံ့ပြန်တော့ကြောက်စံပပွဲကြပြီးရင်ကြနေရကျွန်တော်မိသားစုကောင်းမြတ်တဲ့ဖခင်ကထူကယ်လို့ကျွန်တော်တို့ကိုအဲ့ဒီဘဝကနေလွတ်မြောက်စေခြင်း။အမြဲတမ်းကြပြင်းကြတဲ့ဘဝအထဲမှာမနေစေခြင်းဘူး။ဟာလေလုယာ။ထိုဖခင်ရှင်နာမဘုန်းကြီးပါစေ။ဒါကြောင့်ကိုယ့်ရဲ့အတ္တအထဲထဲမှာဖခင်ဘာလို့ပြီးနေတယ်လဲဆိုတဲ့အခါကျတော့ဖခင်ရဲ့ဖြစ်ခြင်းနဲ့ကျွန်တော်ကိုလှပစေနေတယ်။ဖခင်ရဲ့စုံလင်ခြင်းနဲ့ကျွန်တော်ကိုစုံလင်စေနေတယ်။ဖယားရဲ့တန်ရှင်ခြင်းနဲ့ကျွန်တော်ကိုတန်ရှင်စေနေတယ်။ဖယားရဲ့နှူးညံ့တိမ်မွေ့ခြင်းနဲ့ကျွန်တော်ကိုနှူးညံ့တိမ်မွေ့စေနေတယ်။ဖယားရဲ့စိတ်ရှိခြင်းနဲ့ကျွန်တော်ကိုဖယားကစိတ်ရှိပေးနေတယ်။အဲ့ဒါကိုသဘောပေါက်ရအောင်။အဲ့လိုဖြစ်ဖယားလုပ်ပေးနေတဲ့အခါမှာ
ဖះဘာလုပ်လို့ရှိလဲဆိုတော့စံမပွဲစစ်တာလည်းရှိနေတယ်။အဲ့ဒီစံမပွဲစစ်တဲ့အခါကျတော့တကယ်ကိုယ့်ရဲ့တတ္တဝါဖြစ်လားမဖြစ်လားဆိုတာပေါ်လာတယ်။ဒါကြောင့်ကျွန်တော်ရဲ့တတ္တဝါလူဟောင်းလို့ခေါ်တယ်ကျွန်တော်ရဲ့စိတ်ကထကြွဖို့မရှိထကြွပုံကံမှုရှိလားမရှိလားဆိုတာကစံမပွဲစစ်တဲ့အခါကျတော့ပေါ်လာတယ်။တကယ်တော့ကျွန်တော်ရဲ့လူဟောင်းကိုဖះသခင်ကကျွန်တော်ရဲ့လူဟောင်းအဲ့ဒါကိုဖျားတခံဘာလို့ထားပြီးပြီလဲဆိုရင်လူဟောင်းကလေကားတဲ့ပုံမှာယေရှုခရစ်တော်နဲ့အတူဖျားကရှင်းထုတ်ပြီးပြီ။ယနေ့ကျွန်တော်နေ့တိုင်းအသက်ရှင်တဲ့အခါမှာလူဟောင်းကထကြွလာဖို့မဟုတ်ဘူး။ဝိညာဉ်လူကပဲရှင်သန်ခြင်းနဲ့ဝိညာဉ်ရဲ့အသက်နဲ့ပဲသွားလာဖို့အတွက်အဲ့ဒီအခါကျမှလူတကာတွေရဲ့အသက်တော်မှာလူတွေဖတ်တဲ့အခါမှာအစင်ပြေတဲ့ခရစ်တော်ရဲ့စာဖြစ်တယ်လူဒီအတ္တတားမှာမွေးကြိုင်တော့နတ်တာဖြစ်လာဟာလေလုယထူဖြားရှင်နာမပူကြည်ပါစေ။တော့ဖီးဟာတကယ်သူ့တားသမီးတွေရဲ့အတ္တတားမှာခရစ်တော်ရဲ့စိတ်တော်ထားလုတ်ပြီးနေတဲ့အရာမှာပထမတစ်ချက်ခရစ်တော်အဖြစ်လူသစ်ဖြစ်စီနေတယ်။ဒုတိယတစ်ချက်ခရစ်တော်ထဲမှာမိမိရဲ့အယိုက်အယာကိုသိနားလည်ခြင်းအဖြစ်ခရစ်တော်ရဲ့တဘောတဘာဝကိုလုတ်ပေးနေတယ်ဆိုတော့ကျွန်တော်နားလည်ဖို့ရည်ကြီးတယ်တတ်တဲ့တစ်ချက်ဆိုးဆန့်ခြင်းအဖြစ်ဒါပြောခြင်းပါတယ်ဒီတစ်ချက်ရည်ကြီးပါတယ်ဆိုးဆန့်ခြင်းအဖြစ်ဘာကိုပြောတာလဲဆိုးဆန့်ခြင်းအဖြစ်ဆိုကျွန်တော်နဲ့ကျူကွာနှုတ်ကပတ်တော်ထဲမှာဖတ်ခြင်းပါတယ်နော်ရောမအော်ရာစာအခန်းကြီး5အပိုင်ငယ်စကွန်ထဲမှာဖတ်ချင်တယ်ငါစကွန်ထဲမှာထိုမတပါလူတယောက်ဒီပြစ်မာတော့ကြောင့်ထိုတယောက်တော့သူအဖြစ်သိချင်းတရားဒီအစိုးရဤဒါလူတယောက်ဆိုတာပထမဦးဆုံးဖန်ဆင်းခြင်းခံရတဲ့လူအာဒံကိုပြောတာကနဦးလူယောက်ျားကိုပြောတာဖြစ်တယ်ဂျေဇုတော်ဤကျွဲဝခြင်းကို၎င်းစံကျင်ဘက်ကိုထပ်ပြောပြီနော်ပထမလူတယောက်ကြောင့်တဲ့အဲ့ဒီလူတယောက်ပြစ်မာခြင်းကြောင့်တဲ့လူအလုံးကသေခြင်းကအစိုးရပွားတယ်ဒါပေမဲ့အခုစံကျင်ဘက်ကဘာပြောလဲဆိုဂျေဇုတော်ရဲ့ကျွဲဝခြင်းကို၎င်းတဲ့ဖြောင်းမရတော့တွင်ပေးတော်မူခြင်းကို၎င်းတဲ့ခံရတော်သူတို့ဒီတယောက်တော်သူတည်ဟုတော်ယေရှုခရစ်အားဖြင့်အသက်ရှင်လျက်တာ၍ဆိုးဆန့်ရကြလက်တဲ့ကဲဒီမှာကျွန်တော်တို့နားလည်ဖို့ရန်အတွက်အရင်ရည်ကြီးဂျေဇုရဲ့ကြွယ်ဝခြင်းကိုကျွန်တော်တို့ခံစားရပြီလားယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်တဲ့ယုံကြည်တဲ့သားသမီးဖြစ်တဲ့ဆိုရင်ဒီနေ့ကျွန်တော်ဟာဂျေဇုရဲ့ကြွယ်ဝခြင်းကိုခံစားရတဲ့သားသမီးဖြစ်ပါတယ်အာမင်ဂျေဇုရဲ့ကောင်းမြတ်ခြင်းကြွယ်ဝခြင်းကအရှံပဲသူ့သားသမီးတယောက်ချင်းစီတိုင်းထဲမှာဖျားရခင်ခံစားစီနေတာဖြစ်ပါတယ်။အာမင်။ကြည်ကျွန်တော်တို့ကယေရှုတော်၌ကျွန်တော်တို့ကိုတည်စီယုံမကဘူး။အခုဘာပြောလဲနောက်တစ်ခုဖြောင်းမက်ရတို့တွင်ပေးတော်မူခြင်းကိုလည်းခံရတယ်။ယေရှုတော်ရဲ့ကြွယ်ဝခြင်းကိုလည်းခံစားရတယ်လို့ဖြောင်းမက်ရ၌ကျွန်တော်တို့ကိုလည်းတည်စီတယ်။အေးကောင်းတာဘာပြောလဲဆိုတဲ့အခါမှာယနေ့ဖျားသားသမီးတယောက်ချင်းစီတိုင်းရဲ့အသက်တာမှာယေရှုတော်ရဲ့ကြွယ်ဝခြင်းကိုခံစားရတယ်လို့ပြောင်းမရတော့တွင်ပြခြင်းကိုလည်းခံစားရတဲ့သားသမီးတွေဖြစ်တယ်။အဲ့ဒီခံစားရတဲ့သူတို့ဒီတဲ့ကျွန်တော်တို့ကိုပြောတာ။ယေရှုခရစ်တော်ကိုယုံကြည်တဲ့သားသမီးတွေခံစားရတဲ့ကျွန်တော်တို့ကိုပြောတာ။တယောက်တော့သူကြီးဟုတော်တဲ့ယေရှုခရစ်အဖြစ်ဟာလေလုယာ။အခုခုနတယောက်ကတယောက်တော့သူကြောင့်မို့လူသားအလုံးကအပြစ်ကြောင့်တည်ခြင်းတို့ရောက်သွားတယ်။အခုဒီတယောက်တော့သူယေရှုခရစ်အပြင်ကတော့ကျွန်တော်တို့ကယေရှုရဲ့ကြွယ်ဝခြင်းခံစားရတယ်။ဖြောင့်မတ်ခြင်းထဲမှာသွင်ပေးခြင်းကိုခံစားရတယ်။ဟာလေလုယာ။ကျွန်တော်တို့ဟာတယောက်တော်သူကြီးဟုတော့ယေရှုခရစ်အပြင်အသက်တာထဲမှာယေရှုခရစ်အပြင်နဲ့အသက်ရှင်ရဲ့တာ၍ဆိုးဆန့်ရကြလက်တဲ့။ဒီမှာထပ်ပြောခြင်းပါလေ။ဆိုးဆန့်ရကြလက်တဲ့။မိမိရဲ့အသက်တာအထဲမှာသခင်ယေရှုခရစ်တော်အပြင်ကိုရဲ့အတ္တဓမ္မဆိုးဆန့်ဖို့ဖျားလို့ရှိမိမိရဲ့အတ္တဓမ္မသူတို့ဘာတွေကိုဗိုလ်ချဖို့ပြောတာမဟုတ်ဘူး
ဒီနေ့ကျွန်တော်တို့ကသူတို့ဘာလို့ဘိုးချောက်ဘယ်လို့ချင်းလဲကိုယ့်ရဲ့အတ္တတရမကပုံမပေါ်တာမမြင်ဘူးသူတို့ဘာတွေကိုပဲတွားမှဘာလဲအာနာထားချင်းလဲကိုယ့်ရဲ့အတ္တတရမဖရားတံမပေါ်တာမမြင်ဘူးဒီနေ့ဖရားကသူတားပြီးတွေကိုဘာလို့စီချင်းလဲဆိုတော့ဖရားရဲ့တံပေါ်လာဖို့ရန်အတွက်ခရစ်တော်ရဲ့စိတ်တော်ပေါ်တာပေါ်လာဖို့ရန်အတွက်ယေရှုခရစ်တော်အဖြစ်မိမိရဲ့အတ္တတရမဆိုးဆံဖို့အဖအလိုရှိတယ်ဟာလေလုယာတို့ဖျားရှင်နာမဘုံကြည်ပါစေကျွန်တော်ဒီပုံလေးကိုတစ်ချက်အားလုံးကိုမြင်စီခြင်းပါဒီမှာတစ်ချက်လေးကျွန်တော်ပြခြင်းတယ်ဒီဘက်ကပုံကဘာလို့ခေါ်လဲဆိုတဲ့အခါကျတော့ဒါလူဖြစ်ပါတယ်ဒါဝိညာဉ်ဖြစ်တယ်ဒါစိတ်ဖြစ်တယ်ဒီဘက်ကအစခန္ဓာဖြစ်ပါတယ်လူဆိုတာကျွန်တော်လောက်အောင်ဟာဝိညာဉ်ကိုပြောခြင်းဖြစ်ပါတယ်လူဟာဝိညာဉ်ဖြစ်ပါတယ်အဲ့ဒီဝိညာဉ်လူစစ်ထဲမှာဖျားပါထည့်ပြီးလဲဆိုရင်စိတ်ထည့်ပြီးပါတယ်အဲ့ဒီဝိညာဉ်လူစစ်နေဖို့ရန်အတွက်ညီမုတ်နဲ့လုတ်တဲ့ခန္ဓာကိုယ်ထဲမှာကျွန်တော်တို့နေနေရတာဖြစ်ပါတယ်ဒီနေ့နှုတ်ကပတ်တော်ထဲမှာဖျားပါပြောတယ်လေလို့ပြောတဲ့အခါမှာသခင်ယေရှုခရစ်အားဖြင့်အသက်သာ၌ဆိုးဆံရကြလက်တန်းလို့ပြောတာကဒီမှာကြည့်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူတွေကဘာရလဲဆိုရင်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာခရစ်တော်ရဲ့ဝိညာဉ်ကိုယရတာဒါကြောင့်နှုတ်ကပတ်တော်ထဲမှာဘာပြောလဲခရစ်တော်ရဲ့ဝိညာဉ်ကိုမယရတော့သူမိဒီကခရစ်တော်နဲ့မဆိုင်ဘူးတဲ့ဒါကြောင့်ခရစ်တော်ရဲ့ဝိညာဉ်ကိုယရတဲ့သားသမီးတွေရဲ့အတ္တအထက်မှာခရစ်တော်နဲ့တလုံးတဝတည်ဖြစ်နေတာကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာဘုသူဆိုးဆန်းနေတယ်လေလို့ခေါ်တဲ့အခါမှာခရစ်တော်ဆိုးဆန်နေတာဖြစ်ပါတယ်ဒီနေ့ဖခင်ကသူ့သားသမီးလေးကိုဘလို့အသက်ရှင်စေချင်လဲဆိုတဲ့အခါမိမိရဲ့အသက်သားမှာအဲ့ဒီဝိညာဉ်ထဲမှာကိန်းဝတ်နေတော့သန့်ရှင်တော်ဝိညာဉ်တော်အဖြစ်အသက်ရှင်စေတတ်သောဝိညာဉ်တော်အဖြစ်ကိုယ့်ရဲ့စိတ်ကိုဆိုးဆန်ဖို့အလိုရှိတယ်အချို့လူတွေကိုယ့်ရဲ့စိတ်ကိုဟလာဝိညာဉ်ကမဆုပ်ဆိုးတဲ့အခါမဆိုးဆန်တဲ့အခါမှာစိတ်အလိုဆန္ဒအတိုင်းပဲအသက်ရှင်တော့ကြောင့်ဒုက္ခရောက်ရတယ်ကြေတနာရောက်ရတယ်ဝမ်းနေရကြေကွဲရထိခိုက်ရဘာကြောင့်မို့လဲစိတ်ကနေအသက်ရှင်တော့ကြောင့်ကျွန်တော်တို့ကိုစိတ်ဥဆောင်ဖို့အတွက်ဖရားအလိုမရှိမိမိရဲ့အတ္တဓာတ်မှာစိတ်ကဆိုးဆန်ပြီးမှအသက်ရှင်ဖို့ရန်အတွက်ဖရားအလိုမရှိဒီဖျားလို့ရှိတာကဝိညာဉ်ကနေစိတ်ကိုဆိုးဆန်ဖို့အတွက်ဖျားလို့ရှိဝိညာဉ်ကနေစိတ်ကိုဆိုးဆန်ရုံမကဘူးကျွန်တော်တို့ရဲ့ဒီသွေးသားခန္ဓာကိုယ်ကိုပါဝိညာဉ်လူကအုပ်ဆိုးဖို့ဆိုးဆန်ဖို့အတွက်ဖျားလို့ရှိတာယနေ့ကျွန်တော်တို့ရဲ့အတ္တအထဲထဲမှာပြောင်းပြန်ဖြစ်နေတယ်ကျွန်တော်တို့ရဲ့သွေးသားကပဲကိုအုပ်ဆိုးနေတယ်ကျွန်တော်တို့ရဲ့စိတ်အလိုဆန္ဒကပဲကိုလွမ်းမိုးနေတယ်ကျွန်တော်တို့ရဲ့စိတ်ထားကကိုလွမ်းမိုးတဲ့အခါကျတော့မဖြစ်တင်တာတွေဖြစ်လာတယ်ជីတယောက်ជីလို့ကိုမရဘာလဲမတည်သူစကားပြောတာအလုံးကိုဟိုတိုက်ဒီတိုက်နဲ့အဲခရစ်တော်ရဲ့စိတ်တော်ဘောရမဟုတ်ဘူးကိုစိတ်နဲ့မတွေ့တဲ့အခါကျတော့ကိုပျော်လိုက်ရောတည်တယောက်ဘာလဲမတည်ကျွန်တော်တို့ရဲ့အတ္တဓာတ်မှာအဲ့ဒါအရန်ရည်ကြီးတယ်။ဖရာတခင်ကကျွန်တော်တို့ကိုစိုးစံစီခြင်းတာကကျွန်တော်ရဲ့ဝိညာဉ်ဖြစ်တဲ့အဲ့ဒီလူစစ်ကနေမှကျွန်တော်ရဲ့စိတ်ထားကျွန်တော်ရဲ့သွေးသားခန္ဓာကိုအုပ်ဆိုးဖို့စိုးစံဖို့အတွက်အဖကလူရှိတာ။ဒါကြောင့်မို့အဲ့ဒီကျမ်းစာခုနကျွန်တော်ဖတ်တဲ့နှုတ်ကပတ်တော်ထဲမှာအင်္ဂလိပ်လိုကသူတို့ဘယ်လိုရေးလဲဆို version တစ်ခုထဲမှာ Reign as King in life reign so somebody as king ဘယင်ကဲ့သို့ဆိုးဆံဖို့ရန်အတွက်ကိုယ့်ရဲ့အတ္တအထက်ထဲမှာဒီနေ့ကျွန်တော်ရဲ့သွေးသားကကျွန်တော်ကိုစကားပြောရမှာမဟုတ်ကျွန်တော်ရဲ့စိတ်ကကျွန်တော်ရဲ့အတ္တတော်မှာဥဆောင်ရမှာမဟုတ်ကျွန်တော်တစ်ခေါက်ကျွန်တော်ဆရာနဲ့ဆူတောင်းတုံးကဘဝမှာအများကြီးကောင်းကြီးခံစားရပါတယ်နားမလည်ရတဲ့အချိန်ဒီကြော်ဖြစ်ခဲ့ပြီမြန်မာကြီးကောင်းကြီးခံစားရတစ်ခေါက်ကျွန်တော်တို့ဆရာနဲ့အတူအစာရှောင်ဆူတောင်းကြအစာရှောင်ဆူတောင်းတယ်ဆိုတဲ့အတိုင်းတည်တဲ့အတိုင်းပဲပိုက်စားတာပေါ့ဒါနဲ့ပိုက်ကလည်း glue အနည်းဆုံးတစ်ပတ်မှတစ်ချိန်အစာရှောင်ဆူတောင်းရဟိုတုန်းကကျွန်တော်ဆရာနဲ့အတူဒါနဲ့ပိုက်ကလည်းစားတဲ့ကဂလူးဆိုတော့အော်တဲ့ခါကျတော့ကျွန်တော်ဆရာက
ဘာမပြောညာမပြောနဲ့အစကားပြောရောဟိတ်ဘိုက်တဲ့မင်းဘိုက်စားတိုင်းငါကကြွေးရမှာလားတဲ့မင်းစားတိုင်းငါကကြွေးရမှာလားတဲ့တိတ်တိတ်နေတဲ့ငါကြွေးတဲ့အခါမှာမင်းစားကျွန်တော်တို့ကျွန်တော်ဆရာကအဲ့ဒီနော်သူ့ရဲ့အတ္တတာမှဖြစ်ပြခြင်းကိုသူကကျွန်တော်တို့ကိုတွင်တင်တဲ့အခါကျကျွန်တော်တို့ကရုပ်တရက်အံ့ဩသွားတယ်ဘာပြောတာလဲဖိုက်စားတာစားတာပေါ့နော်ကျွန်တော်အခုနောက်ပိုင်းမှာဘာတဘောပေါက်လာလဲဆိုတဲ့အခါမှာသခင်ယေရှုခရစ်တော်အားဖြင့်အတ္တတာ၌တာ၍စိုးဆန်ရကြလက်တန်းဆိုတာကိုကျွန်တော်တဘောပေါက်ပွားတယ်ဘာကိုပြောတာဝိညာဉ်လူစစ်ကသွေးသားတောင့်တတိုင်းသွေးသားရဲ့တောင့်တခြင်းကိုကျွန်တော်ကလိုက်ပြောရတာပေါ့သွေးသားတောင့်တတိုင်းကျွန်တော်ကလိုက်ပြီးမှသွေးသားနောက်ကိုအခွင့်ရေးပေးရတာပေါ့ကျွန်တော်ကောင်းသဘောပေါက်သွားတယ်ဝိညာဉ်လူကအဲ့ဒီသွေးသားဘာလုပ်နေရလဲအမိန်ပေးနေတာသွေးသားရက်ငါကျွေးတဲ့အခါမင်းစားရှင်နေကျွန်တော်ရဲ့အတ္တတရမထိုကဲ့သို့ကျွန်တော်တို့ရဲ့စိတ်ကျွန်တော်တို့ရဲ့သိတာခန္ဓာကိုယ်လည်းပဲဝိညာဉ်လူကအုပ်ဆိုးခြင်းနဲ့ဆိုးဆန့်ခြင်းနဲ့ကိုယ့်ရဲ့အတ္တတရမအသက်ရှင်တတ်ဖို့လိုအပ်တယ်။အခုကကျွန်တော်ကဝိညာဉ်ကနေအသက်ရှင်တာမဟုတ်ဘဲနဲ့ကျွန်တော်ရဲ့သွေးသားကနေအသက်ရှင်တော့ကြောင့်ဖြားယောင်းခြင်းသွေးဆောင်ခြင်းထဲမှာကြပြင်းကြဆုံးရှုံးပြင်းဆုံးရှုံးဖြစ်နေ။ဘာကြောင့်မို့လဲ။ကျွန်တော်ရဲ့အတ္တထဲမှာအသွေးအသားနဲ့ရှင်တန်တော့ကြောင့်ဖြစ်ပါတယ်။ဒီနေ့ချက်တော်မိတာစုဝိညာဉ်ထဲမှာအုပ်ဆိုးဖို့ဝိညာဉ်ရဲ့ဆိုးဆန့်ခြင်းနဲ့မိမိရဲ့အတ္တတာကိုရှင်တန်ဖို့ရန်အတွက်ကောင်းကင်အဖကရည်ရွယ်တာဖြစ်ပါတယ်။အာမင်။အတော့ဒီနေ့ချက်တော်မိသားစုကျွန်တော်ရဲ့အတ္တတာအထက်ထဲမှာခရစ်တော်ရဲ့စိတ်တော်ပြည့်ဝခြင်းကိုတတ်တော်တည်တန်းရဲ့အတ္တတာအထက်ထဲမှာခုနကျွန်တော်ဖတ်ခဲ့တဲ့အတိုင်းပဲငါတို့ဟာတဲ့ခရစ်တော်ရဲ့စိတ်တော်ကိုခံရကြတယ်။နော်ကျွန်တော်တို့ကခရစ်တော်ရဲ့စိတ်တော်ကိုရရှိတဲ့သာသမီတွေဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့အတ္တမှာခရစ်တော်ရဲ့ချစ်ခြင်း၊နှူးညံ့တင်မွေ့ခြင်း၊ကောင်းမြတ်ခြင်း၊စိတ်ရှိခြင်း၊သီးခံခြင်း၊အဲ့ဒီအရာတွေကဖခင်ရဲ့ပါရမီတော်တွေ၊ဖခင်ရဲ့ဖြစ်ခြင်းတွေဖြစ်ပါတယ်။အဲ့ဒီအရာတွေကထောင်ရကာလအထိပါသွားမယ့်အရာတွေဖြစ်ပါတယ်။ဒီနေ့ကိုယ့်ရဲ့အတ္တမှာအဲ့ဒီဖခင်ရဲ့ပါရမီတော်တွေရောက်လာတဲ့အခါမှာကိုယ်ကိုယ်တိုင်satisfaction ဆိုတဲ့ဂျီနဲ့ယုံရဲ့ခြင်းကိုခံစားရပါ peace ညီဝခြင်းကိုခံစားရကိုယ့်ရဲ့တတမခံစားရရုံကကိုယ့်ရဲ့မိသားစုထဲမှာခံစားစေရကိုယ့်ရဲ့မိသားစုသူတို့တဘောပေါက်လိမ့်ယနေ့တင်ရဲ့အတ္တထဲမှာတစ်ချိန်လုံးကတင်နေတဲ့စိတ်ဆက်တဲ့သူဒေါရကြီးတဲ့သူအမျက်ကြီးတဲ့သူဆိုရင်ခရစ်တော်ရဲ့ရှင်တန်ခြင်းအသက်နေရာရလာတဲ့အခါမှာခရစ်တော်ရဲ့တဘောထင်ရှားလာတဲ့အခါမှာတင်မိသားစုတွေတဘောပေါက်လိမ့်မယ်ဟာမိသားစုထဲမှာတစ်ချိန်လုံးကတင်ဒီဒေါရကြီးတဲ့သူဆိုရင်နှုညံ့တင်မွေးတဲ့ပုံကိုဖြစ်လာလိမ့်မယ်။တင်စူးစားပါလို့ပြောနေရမှာခရစ်တော်ရဲ့ရှင်တန်ခြင်းအသက်ကိုခွင့်ပြုတဲ့အခါမှာဝိညာဉ်လူကစိုးစံပြီးမှအသက်ရှင်တဲ့အခါမှာတင့်ရဲ့ဒေါရရောက်လာတဲ့အခါမှာတင့်ကိုတင်အမိန့်ပေးဖို့လိုအပ်တယ်။တင့်ကိုတင်မိန့်ပေးဖို့လိုအပ်တယ်။ဟာလေလုယာခုနကျွန်တော်ဥပမာပြောခဲ့ပြီးပါနေကိုယ့်ရဲ့သွေးသားကိုအုပ်ဆိုးဖို့လိုတယ်စိုးစံဖို့လိုတယ်ကိုယ့်ရဲ့စိတ်ထားကိုစိတ်ပုတ်စိတ်တောက်တတ်တဲ့ဝိညာဉ်လူကအုပ်ဆိုးဖို့စိုးစံဖို့လိုအပ်တယ်အာမင်အဲ့ဒီဝိညာဉ်လူကနေရာရလာတဲ့အခါကျတော့အာခရစ်တော်ရဲ့ရှင်သန်ခြင်းအသက်မွေးကြိုက်တဲ့ယဉ်နံကမိမိရဲ့အသက်တာမိမိရဲ့မိသားစုမိမိရဲ့လုပ်ငန်းခွင်မိမိရဲ့ပတ်ဝန်းကျင်ထဲမှာထူတခင်ရဲ့စာဖို့တကယ်မွေးနဲ့တွေကတင်းနေလိမ့်မယ်ဟာလေလုယာတယောက်ဒီနေ့မိသားစုတယောက်ချင်းစီတိုင်းကိုကောင်းချီးပေးခြင်းပါတယ်ခရစ်တော်အဖြစ်ကျွန်တော်တို့ကိုယေရှုပြုနေတယ်သူ့ရဲ့စိတ်တော်သူ့ရဲ့နှလုံးသူ့ရဲ့ဖြစ်ခြင်းသူ့ရဲ့ကောင်းမြတ်ခြင်းတွေကိုမာစာနေတာဖြစ်ပါတယ်တကယ်တော့မိသားစုခဏလေးမိမိရဲ့အတ္တအထဲမှာဖခင်ကိုယေရှုတည်ရအောင်ဖခင်ကိုပြုပေးနေရတဲ့အမှုရာတွေအတွက်အမေပြန်မိသားစုတယောက်ချင်းစီတိုင်းကိုလည်းကောင်းချီးပေးခြင်းပါတယ်။အတူတကွကျွန်တော်ဆုတောင်းကြပါစို့။ကောင်းမြတ်တဲ့အဖကိုလိုကိုသိကျေးဇူးတင်တယ်။ဒီနေ့ကျွန်တော်တယောက်ချင်းစီတိုင်းကို
သခင်ယေရှုခရစ်၌ရှိတဲ့ထိုစိတ်တဘောကိုတတ်တော်အသည့်ဖြစ်တော်ကျွန်တော်တယောက်ချင်းစီတိုင်းကိုပြီးတော့ကြောင့်ယေရှုတင်တယ်ငါတို့ဟာယေရှုခရစ်တော်ရဲ့စိတ်တဘောကိုခံရတဲ့သူတွေဖြစ်တယ်ဆိုဒီတိုင်းပဲနေ့ရက်စဉ်တိုင်းကျွန်တော်တို့အထဲမှာကိဝင်နေတော်ခရစ်တော်ကိုနေရပြီးလက်ရှင်တန်စီတော်တာသမီတွေဖြစ်ပါစေခရစ်တော်ရဲ့မွေးကြံခြင်းခရစ်တော်ရဲ့စာအဖြစ်နဲ့ကိုရောတာသမီတို့လောကမှာထားတော်ကြောင့်ယေရှုတင်တယ်ကျွန်တော်တို့ကိုချီးတွေ့တဲ့တာသမီတွေကကိုရောကိုချီးတွေ့ခြင်းရှိပါစေကျွန်တော်တို့နဲ့ဆက်ဆံတဲ့တာသမီတွေကကိုရောကိုဆက်ဆံရတကယ်လို့ခံစားရပါစေဒီနေ့လောကမှာကျွန်တော်တို့ကိုတန်တမာအဖြစ်နဲ့ကိုရောရဲ့တန်တမာအဖြစ်နဲ့ထားတော်ကြောင့်ယေရှုတင်တယ်ဒီနေ့နှုတ်ကပတ်တို့ရဲ့နည်းနည်းချင်းကိုရုပ်တိုင်းရဲ့တက်တာမှာကိုရောဖွင့်ပြပါနားလေးစီပါခံစားစီပါယေရှုနာမနဲ့ကံချပြီးဆုတောင်းပါပြတ်ခင်ဒီနေ့ဤကဲ့သို့တာသမီတို့လူကိုခန္ဓာအဖြစ်မတွေ့ရပေမဲ့ဒီနေ့နာမတော်မြတ်ထဲမှာတလုံးတဝဒီနေ့ကိုရောကိုဆက်ဆံရတယ်ကိုရောကိုမွေ့လျော်ရတယ်ကိုရောကိုစားတောက်ရတဲ့အတွက်ယေရှုတင်တယ်ပြတ်ခင်ဤကဲ့သို့ခခဲတဲ့အချိန်မှလည်းပဲကျွန်တော်နဲ့အတူရှိတယ်ကျွန်တော်တို့ကိုပို့ဆောင်နေတဲ့ကွဲကပီးနေတော့ကြောင့်ယေရှုတင်တယ်အတင်တော်ထဲမှာရှိတဲ့တာသမီကြီးဆုံးမှာငယ်ဆုံးတောင်ဒီနေ့ကြည့်နေတဲ့ online မှာကြည့်နေတဲ့တာသမီတယောက်ချင်းစီတိုင်းလည်းကောင်းချီးပေးတယ်ဖခင်ရဲ့ကွဲကခြင်းပို့ဆောင်ခြင်းမဆာခြင်းနဲ့ဖခင်တခင်ရဲ့ယေရှုပြုခြင်းဒီနေ့ဖခင်တခင်ရဲ့ရည်ရွယ်ချက်ထဲမှာဖခင်ရဲ့ပြည့်စုံခြင်းတိုင်းစုံလင်ခြင်းနဲ့ရှင်းတန်းနိုင်ပါမည်ကြောင့်အရှင်တန်ရဲ့တတ္တမကိုရောဖခင်ခင်မဆာပါဒီနေ့ဒါဆုတောင်းပါတယ်ကိုရောဖခင်တခင်ရဲ့ရှင်းတန်းခြင်းအသက်ကပဲအယုတ်တန်ရဲ့အသက်တာမှာထင်ရှားပါစေတော့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ခြောင်ရဖျားဒီတင်ကိုကောင်းချီးပေးပြီးဆောင်းမတော်မူပါစေတော့ခြောင်ရဖျားဒီတင်၌ညံ့နာတော်အလင်းကိုလွတ်၍ကရုဏာယေရှုပြုတော်မူပါစေတော့ခြောင်ရဖျားဒီတင်ကိုမျှော်ချီး၍ချမ်းသာပေးတော်မူပါစေတော့အာမင်ညီဝတ်စွာတော်လေးဖျားဘုံထင်ရှားတော်တာသမီများဖြစ်ကြပါစေအာမင်